အခုရှယ်မှာ7 blue state ပေါ့နော်တို့နော်ဆိုရင်ဒီမဲ့ပြန်လေးပို့လှလိမ့်မယ်နော် let's compare scale လေးပေါ့လိတ်လေးပေါ့နော်ဒါပေမဲ့ဒီဟိုဟာထဲမှာတော့ပေးတဲ့ note တိုင်းတီးမယ်ဆိုတော့နော်သူ form လေးသူတောင်းမယ်အဲ့ဒါအဝင် note လေးတွေက1 4 shut 3 flat 1 4 shut 3 flat 1 3 flat 1 9 flat 5 9 flat 5 4 shut 4 shut 3 flat 1 4 shut 3 flat 1 flat 1ဒီတော့7ဖြစ်ပါတယ်အဲ့ note လေးနဲ့တွေ့ပြီးတော့ဒီလိုရနော်တွဲဆက်ပြီးဒီလိုရခက်ဖြစ်ပြီးတော့ဒီလိုရနော် note လေးရေးပေးလိုက်ပါမယ်